ဟုတ်ကဲ့ကျွန်တော်ဒီနေ့ကဒီခေါင်းမူးမဲ့ပေါ့နော်ကျွန်တော်ဒီ Canon Plus နဲ့ FG နဲ့ကျွန်တော်ပေါင်းပြီးတော့လုပ်တဲ့ project လေးပါအဲအရင်ကောင်းပါတယ်ကျွန်တော်တို့ဘူးပဲဒီကအပိုင်းတစ်ချောင်းလားအပိုင်းကျွန်တော်ဝင်ကြည့်လိုက်တယ်ဒီ cinematic ရမ်းဖြစ်တယ်ရိုက်ချက်တွေရောဇလန်းလဲအားကောင်းတယ်ပေါ့နော်လုံးနေတဲ့ lighting တွေ prop တွေကဆိုတော့အရင်ကောင်းတယ်ဒီသေးဆုံးတွေကလည်းအရင်မှကြာဇလန်းလေးကလည်းစမ်းတယ်လို့ပြောရတယ်ဟုတ်တယ်လည်းကြည့်ပြီးဆီလို့လည်းကြည့်ရတယ်အဲကျွန်တော်ဒီပိုင်းကြည့်ရတော့တော့ဒီဖခင်မြစ်တာပေါ့နော်ဖခင်မြစ်တာကိုကျွန်တော်ရေဆလန်းအောင်ပါအဲ mystery ဆန်ဆန်လေးရိုက်ပါတော့အပြည့်တွေလည်းခြိုက်တူပါအဲ့လိုမျိုးပြောလို့မရဘူးမျောလုံးကအဲ့လိုမျိုးတန်းတူမျောလုံးကတော့အရင်စပူလုပ်ပြီးတယ်ဒီဒီလုပ်ကိစ္စတွေအားစားပြီးတော့ဒီအရင်ကပြည့်စည်နေတဲ့ဆန်ဆန်ရှိတယ်အားပြီးတာပါနော်ဟိုရိုက်ပြီးတဲ့ဟာကိုသူ့ဟာကိုဒီဘလန်းပြီးသွားလဲတကယ်ကြည့်ရင်ဟောက်ပါပါအဲ့လိုဝမ်းသာပါဟုတ်ကဲ့ပါဗျာကျွန်တော်ဒီအခုဟာဒီလာတော့တာဒီကဖတ်သွားမယ်မှာဆံပြဆိုဆိုရတာပေါ့နော်ဒီလာတော့ရောက်မှာရှိရဲ့အဲ character တစ်ခုနေပေါ့ပါတယ်အဲဒီကလေးကခုကြကြကျွန်တော်တို့ဒီလာတော့ရောက်မှာရှိတဲ့အဲဒီထပ်သူရသားတွေပေါ့နော်အဲသူတွေရဲ့အဲစကားပြောတဲ့စကားပြောကြွယ်တဲ့ဒါလေးအဓိကပါတယ်အဲ့ဒါမှကျွန်တော်ဇလန်းဆိုင်ဟာတာလေးနဲ့အဲဒရမာလေးနဲ့ roommate ဖြစ်နေတယ်ပေါ့နော်အဲ့လိုမျိုးပြောပြတာတွေပေါ့နော်လာတော့တော့ဖတ်သွားမယ်အဲ့ဒါဒီနှစ်လပိုင်းမှာအဲ့တော့ကိုလာပိုင်းမှာအဲသူမင်းမြတ်နဲ့ခက်လာကုန်နဲ့အဲမချူလေးနဲ့တော့တကားရပါဆီ။အဲကိုလာပိုင်းလိုချင်တယ်။ပြီးတော့ဖရိတာလည်းခက်နေတဲ့ဟာပေါ့နော်။ဒါပေမဲ့အဲ့ဒါကိုလည်းတော့ပြန်ပြီးတော့ပြချင်တယ်။ဒါမှမဟုတ်ရေးခိုင်းတာပဲ။ဒီမင်းကားရှိတယ်။အဲဟုတ်ကဲ့ဗျ။ရုပ်ရှင်လေးရန်ထားတာဈာထဲမှာရှိသေးတယ်ပေါ့နော်။တချို့ကားတွေကတော့ဘယ်လိုမှတတ်မလို့။ဒါအဲ့ဒီတော့မစီးနေခဲ့တာထားတယ်ဗျအဲဒီတော့ဒီရှိရပါတော့ဟိုကတော့ဘုံချက်ဒါကတော့ဘုံချက်မဖြစ်နဲ့နော်ကျွန်တော်ဒီ6လပိုင်းကအလုပ်လဲအားရလဲအဲကျွန်တော်ဒီစင်းတစ်ခါမတက်ဘူးကိုငွေရပဲကိုရင်ဝတ်တာပါနော်အဲကိုရင်3ရက်ပဲကိုကအဲ့တော့အခုလဲအလုပ်အားနေတယ်ဆိုတော့ဒီစင်းဝတ်ဆက်လိုက်ပါနော်အားလဲခင်းပြီးပြလိုက်အဲကျွန်တော်တို့ဒီအမယူဆမှာဆိုရေစားလေးတွေက20ကျော်ပြီအဲအဲ့ဒါစိတ်ထဲမှာအမြဲရှိတာပါနော်ဟိုဘုတ်ပြည်ကဘာပဲတော့ဘုတ်ပြည်လည်းမသိဘူးဆိုတဲ့ဟာတော့အများနဲ့စိတ်ထဲမှာဖြစ်နေတော့ဒီလည်းဒီ6လပိုင်း9လပိုင်းကနည်းနည်းလေးစီးပြီးတော့ကန်ဆယ်ဖြစ်သွားတယ်နည်းနည်းဒီလည်းလုံးအားဝတယ်အားဝနဲ့ဝစ်လိုက်မယ်ဆိုတော့ဘုတ်ဖြစ်လာတယ်ဒီကနေ့ဟိုစီးပြီးအားကြတယ်ဘုတ်ပြည်ကနည်းနည်းလေးလုံးကလေးကပေါင်းတယ်အဲ့လိုမျိုးလေးကြောက်တယ်ပေါ့နော်မော်လီဆိုရဘုတ်ကြီးကနိုင်ပြီအဲအဲ့လိုတော့ပြောရရင်တော့ကြားဘူးပေါ့နော်ဒါပေမဲ့ကျွန်တော်လည်းအဲ့လိုမပြုတ်တော့ဘူးကော။ဒါပဲဘာပဲဖြစ်ဖြစ်ကောင်းတဲ့အကြောင်းလို့တော့ဆိုတော့ကောင်းပါမှာ။အဲကျွန်တော်သမင်းရှင်နဲ့ကြိုက်ပါတယ်။ဒါပေမဲ့အဲ့လိုပေါ့နော်။သမင်းရှင်ကတစ်ခေါက်ထားလို့ရတယ်။ဒါပေမဲ့ဟိုရမ်းပူတယ်ပေါ့နော်။ပြီးရင် dry hook ကတအားကြာကျွန်တော်ကစိတ်မရှိဘူး။ညှက်ပြလိုက်တာပေါ့နော်။ဒါပေမဲ့သမင်းရှင်ထားတာကိုကြိုက်တယ်။ပြီးတော့သမင်းရှင်နဲ့လည်းဇလန်းလေးတော့ရိုက်ချင်ပါတယ်။ဟုတ်ပါကျွန်တော်အခုဒီ MRD ကိုပေါ့နော် MRD ကိုကကျွန်တော် FG production နဲ့ဒီ6လပိုင်း2ရက်နေဆိုလို့ရှိရင် Nature Grid Civil တက်ဖို့ရှိပါတယ် MRD ကိုမှာအဲအဲ့ကလေးကကျတော့ကျွန်တော်တို့ horror လည်းပါတယ်အဲ drama လေးလည်းပါတယ်ပေါ့နော်ပြည်သက်စိတ်ဝင်စားတဲ့ဆက်လက်လေးဖြစ်နေတယ်ဆက်မဆိုလဲမောင်မင်းရဲ့တားရဲ့ horror drama လို့ပြောတာတားရဲ့ဟာလေးဆိုဒီမှာတော့ဘယ်လိုရတာလဲဘုံများဆန်တော့ရောက်အဲဒီမှာကဘာရိပါမလဲဆိုတော့ကျွန်တော်တို့အဲ့လိုနေမှာဖြစ်နေဖြစ်တာရှိတဲ့အဲအဲ့လိုပေါ့နော်အယူတွေအယူတီးတာလားအဲ့လိုခေါ်ပါမလို့နော်အယူတီးတာတွေပြီးတော့အဲအဲ့လိုမသိနားမလဲပဲဖြစ်သွားတဲ့ကိစ္စလေးတွေကိုကျွန်တော်ဒီကကားထဲမှာဇလန်းထဲမှာအဲ့လိုပညာပေးနေတဲ့ထဲထားလေးလည်းရှိတယ်အဲပြီးတော့အဲဒီဟော်ရာတော့ပုံများတော့ပေါ့နော်တရေကဖြစ်တယ်ဆိုတော့အရင်တော့လည်းမမဲ့ရဖြစ်ပါတယ်အဲ့လိုနိုင်စင်းတွေတအားများတယ်ပြီးတော့အဲ့လိုရေကန်မှာပါတဲ့ဆင်းတွေဆိုတော့မနေ့လေးလိုက်လောက်ပြီးအဲဒီရေကန်ထဲမှာဆင်းရိုက်ရတာပေါ့နော်အဲ့အချိန်မှာဒီဂရီကခွန်၈လောက်ဖြစ်နေတဲ့အချိန်ဆိုတော့အရန်အေးရပေါ့နော်အဲ့အရာကြီးလည်းမှတ်မှတ်ရရှိပါတယ်ဒီမှာဒါအချိန်မှာလည်းပေါ်လာစိတ်လုံးမှောက်ပြီးတော့မှောက်ဖို့ကြောင့်ပြိတ္တာအားပြည့်တဲ့ကံလေးကိုပြလာနိုင်လို့ဆိုတာတက်ပြီးတော့အဲ့လိုကြီးတော့ကျွန်တော်မပြောတတ်ပါဘူးဗျအဲဒီကတော့ဒီဇလန်းလုံးတဲ့အချိန်မှာဒီရှိတဲ့ပြိတ္တာတွေရဲ့ comment လေးဖြည့်ပက်လေးတော့ကျွန်တော်ပြန်နှောင်းပါဘူးဒီမှာ series mode နဲ့ပတ်သက်တဲ့ပြိတ္တာတွေ series ကိုပြောရမှာဟုတ်ကဲ့ဗျကျွန်တော် series ကကျွန်တော်ဒီမနေ့ကကျွန်တော်ပန်းထောင်ဆိုတော့ပေါ့နော်ပန်းထောင်တော့ရထားတယ်အဲ့ဒါပြီးတော့ကျွန်တော်အခုဒီ match ရထားဆိုတော့အဲဒီ match နဲ့မှပြည်ထောင်ပြန်ပြရပါတော့ဂျာထဲမှာတော့နည်းနည်းလေးတနှစ်နီးပါးလာတော့ဂျာထဲမှာ camp တော့ပြတော့ဟုတ်ကဲ့ပါအဘေးကြရပြည်ထောင်များအားလုံးကျေးဇူးတင်ပါတယ်ဗျအဲ
ไม่ชูซีรีส์นี้แล้วตัดไลน์อัพไปจ๊ะโอเคเจ๊ซูอ่ะ